အားလုံးပဲမင်္ဂလာပါရှင်ကျမတို့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းကြေညာတွေကတော့ဆရာလဆိုဝေးရေးသားထားတဲ့အာဆီယံရက်နိုင်ပြီရက်နိုင်ပြီဆိုတဲ့သတင်းဆောင်ပါပကုတ်ကူမြို့နယ်ရှိတဲကုန်းရွာရှိပြူစောတိများကိုဝင်ရောက်တိုက်ခိုက်မှု73သေဆုံးပြီးလက်နက်ခဲများတိမ်းစီရမိဆိုတဲ့သတင်းမင်္ဂလာတော့ဆက်မှုဆောင်နဲ့လုံခြုံရေးအတွက်စက်ရုံအလုပ်ရုံဝန်ထမ်းအားလုံးကိုရီးယားဆိုတဲ့အချက်လက်များကိုစစ်တပ်ထံပေးပို့ပေးရန်တက်နယ်မှုဘုံမှုကြောင့်အောင်မင်းကအမိန်ထုတ်ဆက်ရုံလောက်ရုံများညဘက်လုံကြုံရေးအတွက်မိပြက်လေးဆိုလာစနစ်ဖြင့်မိထိုးရမည်ဟုဆိုရတဲ့တင်ကြားရတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ပထမအဆုံးအနေနဲ့တင်ဆက်ပေးမှာကတော့ဆရာလဆိုဝေးရေးသားထားတဲ့အာဆီယံရက်နိုင်ပြီရက်နိုင်ပြီဆိုတဲ့တင်ဆောင်မလေးကိုတင်ဆက်ပေးမှာပါ။ဧပြီလ24ရက်နေ့အာဆီယံကောင်ဆောင်များတွေ့ဆုံကမြန်မာတွင်ဆရာနာသိမ့်မှုကြောင့်ဖြစ်ပေါ်လာသောနိုင်ငံရေးအချက်တဲကိုအချက်၅ချက်ဖြင့်ဖြည့်ဆင်းသွားမည်ဟုဝန်ဝင်ကြားကြားကြေညာခဲ့ကြသည်မှာနှစ်နှစ်တနည်းမပြည့်သွားခဲ့ပြီဖြစ်ပါတယ်။မင်းအောင်လိုက်သည်လည်းဖိတ်ကြားခံရရရှားမှာပါပြည်ပါတော့ပထမဆုံးနဲ့နောက်ဆုံးချိန်နဲ့ဖြစ်ဖို့များကခရီးထွက်ခွင့်ရခဲ့သည့်နှစ်ပတ်လည်နေ့လည်းဖြစ်ပါတယ်။ရှင်းနေတူအာဆီယံကောင်ဆောင်မှုတင်ဘရူနိုင်းမှကမ္ဘောဒီးယားတပန်အင်ဒိုနီးရှားလက်ဝဲတို့၃ချိန်တိုင်းလွှဲပြောင်းခဲ့ပြီးလည်းဖြစ်ပါတယ်။ကုလသမဂ္ဂရှိမင်းပြည်သက်အလဲမှာချပြခဲ့သောအချက်၅ချက်သည်နှစ်နှစ်ကြာလာသည့်တိုင်တစ်ချက်တလေများပင်အကောင့်ထဲပေါ်နိုင်ခြင်းမရှိခဲ့သည့်အပြင်ထို့သို့အကောင့်ထဲမပေါ်နိုင်ရင်လည်းအချိန်နှင့်အချိန်ကာနှင့်ညီပြောင်းလဲမည်ဟုလည်းတခါဘူးမြစိတ်မကူးပေတခါလာလဲအချက်၅ချက်ဆိုဒီကိုသာစက်တူရဲလိုနှုတ်တိုက်ယုံနေကြပါတယ်ဤဒီကိုကြည်လေမင်းအောင်လိုက်အနေဖြင့်မျက်နှာပြောင်းတိုက်အရှက်မရှိနေရပြောရသည်မှာအဘဲတို့များထူးဆန်းပေမည်နီအာဆီယံနိုင်ငံများမှခေါင်းဆောင်ဆိုသူများနှင့်လဲသူနှစ်နင်းလားငါလားပေမဟုတ်ပါလို့အာဆီယံသည်မြမအရေးကို1988ခရဲကတောက်လျှောက်ကင်တွယ်လာခဲ့ပြီဖြစ်၍မြန်မာစစ်ဘုံကြုံများ၏စိတ်အခြေအနေကိုကောင်းစွာအကဲခံနိုင်သည့်အတွေ့အကြုံများလည်းရရှိထားပြီးဖြစ်ပါသည်။ဤတို့ဖြစ်နေသည့်ကိုမိတို့များနားမလည်နိုင်အောင်ဖြစ်နေရပါသည်။အင်ဒိုနီးရှားသည် Quiet or Silent or Background Diplomacy ဆိုကဘာလို့လုပ်နေမှလဲမသိမအောင်မြင်ဖို့က69ရာခိုင်နှုန်းလောက်ကျင်းတင်နေပါသည်။အကဲ၍သာအင်ဒိုနီးရှားသည်မြမရေကိုမဲမဲရရမဖြစ်ရှင်းနိုင်ခဲ့လျင်ဥက္ကဋ္ဌရာတို့သည်တရုတ်ဩဇာခံတပိုင်းဖြစ်သည့်လာအိုလက်ထဲရောက်သွားခြင်းတူအာဆီယံကြိုးပမ်းမှုမှန်သမျှသည်နိတိတန်သွားရတော့ပြီမှုဂျပန်အွန်လိုင်းချန်နယ်ဖြစ်သည့်အထက်ဒီပလိုမတ်မှသတိပေးလာခဲ့လေပြီအင်ဒိုနီးရှားသည်ထိုအရေးကိုကာကွယ်ရန်အချိန်အားဖြင့်ရှစ်လသာကြံတော့သည်ပြက်သားသည့်မှုတစ်ခုချမှတ်ပေးထားမှသာလာအိုသည်နောက်ကျောင်းပြန်မလည်နိုင်မည်ဖြစ်သည့်အာဆီယံနိုင်ငံများတွင်ထိုင်းလာအိုဗီယက်နမ်တို့သည်မြမအရေးကို၎င်းတို့နှင့်လာလာမြတ်မဆိုင်ဟုသတ်မှတ်ထားသူများဖြစ်ပါသည်ဩဂတ်လဖြစ်လာမည်လာအိုသည်တပါတီကွန်မြူနစ်နိုင်ငံဖြစ်သည့်ဖြင့်မဲခေါင်မြေကိစ္စမှလွဲ၍မြန်မာပြည်ဒီမိုကရေစီရရှိရာအဘယ်တို့များဥဆောင်ဥရပြုပေးမည်နည်းလာအိုနိုင်ငံသားရေးဝန်ကြီးသည်အလိုအလျောက်မြန်မာရေးအာဆီယံထူးတန်တမန်ဖြစ်လာပေဦးမည်လာအိုဝန်ကြီးချုပ်သည်ဧပြီလ9ရက်နေ့ကပရာယုမင်းအောင်လိုင်းတို့နှင့်သုံးပွင့်ဆိုင်ဆွေးနွေးခဲ့ပြီးဖြစ်ပါတယ်တရုတ်စီးပွားရေးဖောက်သည်ကြီးလည်းဖြစ်သည့်အပြင်ရုရှားနှင့်လည်းအဆင်ပြေ၍မြန်မာနှင့်တွဲဖက်ညီလာအောင်မည်ဖြစ်သည်အနောက်တိုင်းနိုင်ငံများနှင့်ဖာတိဘာသာနေသောနိုင်ငံဖြစ်၍အနောက်အုပ်စုနှင့်ဖြင့်မိတို့များတွန်းတွန်းတိုက်တိုက်လုပ်၏ရတော်မည်မဟုတ်မင်းအောင်လိုင်းရွေးကောက်ပွဲရလက်ခံရန်အစဉ်သစ်ဖြစ်နေပေုံမည်နာအိုသည်ထိုရေးကို၎င်းသဘောတစ်ခုတည်းနှင့်လုပ်ရမရတော့လေအာဆီယံကြိုးပမ်းမှုများအတွက်အနောက်ရှက်ဖြစ်လာမည်ကအမှန်ပင်ဖြစ်သည်အာဆီယံနှင့်ဖြင့်ဥက္ကဋ္ဌရာထူးကိုမလေးရှားလက်ထက်2025မှာပြန်ရောက်အောင်စောင့်မည်ဆိုလျင်အရရလက်လွန်သွားတော်မည်ဖြစ်ပါသည်အိန္ဒိယသည်လည်းအာဆီယံနှစ်ကွေးမှုကိုအမလူအမရဖြစ်ကမြမအရေးဖြစ်ရှင်ရန် Trek 1.5 meeting ဟုအမည်ပေးကကမ္ဘောဒီးယားလာအိုထိုင်းဗီယက်နမ်နှင့်အင်ဒိုနီးရှားတရုတ်ဘင်္ဂလားဒေ့ရှ်နှင့်စစ်တပ်မှအလဲလက်အစစ်အညာရှိများဖိတ်ခေါ်၍ဆွေးနွေးနေသည်ဟုသိရပါသည်ထိုင်းကစခဲ့သောအဆိုပါ 1.5 meeting သည်ပြဿနာဖြေရှင်းရေးမှအာဆီယံပေါ်ယုံကြည်မှုရှိကြောင်းတွေ့ဝိုက်ပြဆိုလိုက်ခြင်းဖြစ်ပါသည်၎င်းတို့မှအမျိုးသားညီညွတ်ရေးအစိုးရအားလည်းဖိတ်ခေါ်ရန်စိတ်ဝင်စားနေကြောင်းပြောသည့်ဥဒရေများကဆိုပါသည်တကယ်တမ်းမှာထိုနိုင်ငံများသည်မြမအရေးကိုဖြည့်ရှင်းရန်ထက်၎င်းတို့ယင်းနှိမ့်မြုံနေနိုင်ရေးအတွက်အတန်အသင့်ပုံမှန်ပြန်ဖြစ်လာရေးကိုဦးတည်နေခြင်းသာဖြစ်အကျိုးတူလာရောက်စုဝေးကြခြင်းသာဖြစ်ပါတယ်။အာဆီယံအကောင်ဆုံးအကြံပေးသင့်သည်မှာအဖွဲ့ပြည်တွင်းရေးဝင်မစွတ်ဖက်ဟုသောမူကိုအကြောင်းပြ၍မြမအရေးဖြည့်ရှင်းရန်တာဝန်ကိုအနောက်အုပ်စုနှင့်ကုလသမဂ္ဂလုံခြုံရေးကောင်စီတို့အလင်းမြန်လွှဲပြောင်းပေးရန်မည်ဖြစ်ပေတော့သည်။မြမပြည်သူများကတော့မိမိတို့ကျေနပ်မှုရှိအောင်အာဆီယံသမဂ္ဂမြေသူတဲဦးတယောက်ကမှဖြည့်ရှင်းနိုင်လိမ့်မည်ဟုမယုံကြည်ကြတော့ပေ။ကုလအတွင်းရင်မှုကြောင့်ဟောင်းဘန်ကီမောမှာမင်းအောင်လိုင်းအားလူလိုတိတက်မြေအထင်ဖြင့်ရောက်လာကနားချခဲ့တော့လဲ၎င်းပြန်သွားပြီး24နိုင်မပြည့်သေးခင်မှာပင်ရှမ်းပြည်နယ်ဖက်ကုံမြို့နယ်အတွင်းရှိစောင့်ဖွေးကျေးရွာစေရွာအားလေကြောင်းမှပုံကျဲတိုက်ခိုက်ခဲ့ကြပြန်သည်လူနာတအုပ်တေဆုံးပြီးဆရာဝန်တအုပ်ဆရာမတအုပ်ပါဝင်
ငါ့ဥတံရရရှိသွားသည်ဟုသိရပါတယ်။ရှားရီသမရကြီးတူဝါလက်ရှိလာမှာဘန်ကီမွိခီးစဉ်သည်သွေးဆွန်နေသောလူရန်ကတဝါကပတ်စင်မြင့်ပေါ်ပွဲထုံးမှုဖြစ်၍ချင်းဝင်းနှင့်မညီဆိုကမင်းအွန်လိုင်းနှင့်တွေ့ဆုံခဲ့သည့်နေ့တွင်ပြုလုပ်သောအစိုးရအစည်းအဝေးမှဖြစ်တင်ရှုံးချခဲ့သည်နိုင်ငံတကာအတိုင်ဝန်သည်ထို့သို့သောလူရန်ကားများကိုအဖြစ်ပေးဖက်ခြင်းအမည်အစားချော့မြူသိမ်းသွင်းနေသောလူရန်များကိုအစဉ်တစိုက်ပြုလုပ်လာခဲ့၍သာယခုလိုနှစ်ပေါင်းများစွာရှင်သန်နိုင်ခဲ့ကြခြင်းဖြစ်သည်ဟုမှတ်ချက်ပြုသွားခဲ့ပါရဲ့ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ပခုတ်ကူမြို့နယ်တဲကုန်းရွာရှိပြိုစောတိများကိုဝင်ရောက်တိုက်ခိုက်မှု73ဒေဆုံးပြီးလက်နက်ခဲများသိမ်းဆည်းရမည်ဆိုတဲ့သတင်း။မကွေးတိုင်းပခုတ်ကူမြို့နယ်တဲကုန်းရွာရှိပြိုစောတိများကိုဝင်ရောက်တိုက်ခိုက်မှု73ဒေဆုံးပြီးလက်နက်ခဲများသိမ်းဆည်းရမည်ညိုင်ပကဖာမှာပြောကြားခဲ့ပါတယ်။ဧပြီလ24ရက်နေ့ည9:30မိနစ်မှာပခုတ်ကူမြို့နယ်တဲကုန်းရွာရှိပြူစောတိများကိုတော်လိုင်းအင်အားစုများကအလင်းငိုက်ဝင်ရောက်တိုက်ခိုက်ခဲ့ပြီးပြူစောတိ73နေရာတွင်ပွဲချင်းပြီးတိမ်ဆုံက၈ဦးပခုတ်ကူစေယုံမှာစေကူတာနေရာကြောင်းသိရပါတယ်။အဆိုပါထိတွေ့တိုက်ပွဲတွင်ညိုင်ပကဖာမှာရဲဘော်တယောက်ကြာဆုံးခဲ့ကြောင်းရင်းတိုက်ခိုက်မှုကိုညိုင်ပကဖာတပ်ရင်း1ခွဲ4စု3စိတ်တမြင့်ဆောင်နှင့်ညိုင်ပကဖာအာယုံအဖွဲ့Black Cobra ပူပေါင်းဖွဲ့တို့ကပူပေါင်းတိုက်ခိုက်ခဲ့ကြောင်းတိုက်ပွဲအတွင်းပြူစော်တီကောင်းဆောင်တင်ဝင်းမှာပွဲချင်းမိတိဆောင်ခဲ့ကြောင်းသိရပါတယ်တိုက်ပွဲအတွင်းပြူစော်တီများထံမှကပိုင်တလက်ကြီ35တောင်ပေါင်းနှစ်ခုလက်ပြပုံ3လုံးတတောက်ထုံမောင်းချိုလေးလက်နဲ့ကြီ22တောင်လက်ကင်ဖုံ3လုံးကြီကနှစ်ထည့်ရရှိခဲ့ကြောင်းသိရှိရပါတယ်ရှင်နောက်ထပ်တင်ဆက်ပေးမှာကတော့မင်္ဂလာတောင်ဆက်မှုဆုံးမှာလုံချုံရေးအတွက်ဆက်ယုံအလုံယုံဝန်တန်းအလုံးကိုရီးယားဇဝင်ချက်လက်များကိုစစ်တပ်ထံပေးပို့ရန်တနေမှုဘုံမှုကြောင့်အောင်မင်းကအမိန်တုံဆက်ယုံလောက်ယုံများညဘက်လုံကြောင်ရဲအတွက်အမိပြက်လျင်ဆိုလာစနစ်ဖြင့်မိထွန်ရမည်ဟုဆိုတဲ့တဲ့ရန်ကုန်တိုင်းမင်္ဂလာတုံဆက်မှုဆောင်မှာဆက်ယုံလောက်ယုံဝန်တန်းအလုံးကိုရီးယားဇဝင်များစစ်တပ်ထံပေးပို့ရန်တနေမှုဘုံမှုကြောင့်အောင်မင်းကအမိန်ပေးလာသဖြင့်ဆက်မှုဆောင်စီမံခန့်ခွဲကော်မတီများကလိုက်ပါဆောင်ရနေရကြောင်းလုပ်ငန်းရှင်ချို့ကပြောဆိုပါရယ်ဧပြီလ19ရက်နေ့တွင်မိုးလင်း 2:30 မိနစ်မှညနေ 4:30 မိနစ်ထိမင်္ဂလာတုံဆက်မှုဆောင်ဈေးကဘာမှာလုံချုံရေးဆိုင်ရာစည်းဝေးတစ်ခုကျင်းပပြီးမင်္ဂလာတုံတက်နေမှုပုံမှုချုပ်အောင်မင်းဦးကဆက်မှုဆောင်ရှိဝန်ထမ်းအားလုံးဤကိုရီးအချင်းနှင့်နောက်ကြောင်ရာဇဝင်များကိုစစ်တပ်ထံဧပြီလ29ရက်နေ့နောက်ဆုံးထားပေးပို့ရန်အမိန့်ပေးလာခြင်းဖြစ်ကြောင်းသိရှိရပါသည်။ဈေးကဘာဆက်မှုဆောင်မှရှိတဲ့ကုမ္ပဏီတွေစက်ရုံတွေကိုဝန်ထမ်းတွေကိုကိုရီးရာဇဝင်တွေကိုအတင်းကျပ်ဖြေခိုင်းနေဖောင်ထဲမှာညီကိုမောင်နှမမိသားစုကအသေးစိတ်တွေဖြေခိုင်းနေအခုဈေးကဘာဝန်ထမ်းကကုမ္ပဏီနဲ့စက်ရုံတွေကဝန်ထမ်းတွေအကုန်လုံးကိုရီးရာဇဝင်တွေမဖြစ်မနေပေးရတယ်အခုကျွန်တော်တို့ဝန်ထမ်းနေကိုရီးအချက်လက်လိမ့်တင်တော့ကုမ္ပဏီကိုစာဝင်တော့ကပေးထားတယ်ကိုရီးအချက်လက်နဲ့တိုက်စင်မယ်လို့ပြောတယ်။တကယ်ကိုပြည်သူ့ဘဝတွေကစစ်တပ်ရဲ့အနိုင်ကျင့်ခြင်းကိုခံနေရတယ်ဟုမင်္ဂလာတော်ဆက်မှုဆောင်မှအလုတ်သမားတောကပြောပါတယ်။မင်္ဂလာတော်ဆက်မှုဆောင်ဈေးကဘာမှာတက်နယ်မှုဘုံမှုကြောင့်အောင်မင်းကအချက်6ချက်ပါလုံခြုံရေးစီမံချက်ကိုထုတ်ပြန်ခဲ့ပြီးနံပါတ်1အနေဖြင့်ဆက်မှုဆောင်အတွင်းရှိအလုတ်သမားဝန်ထမ်းပါဝင်အဆင့်တန်းအားလုံးကိုရီးရာဇဝင်ရေးဖြည့်စစ်တပ်ထံပို့ဆောင်ညွှန်ကြားခြင်းဖြစ်ပါတယ်။ညဘက်ဆက်ယုံလုံယုံများမှာမီးမလင်းမှာကဆိုလာစနစ်ဖြင့်မီးထွန်းရန်ဆက်ယုံလုံယုံများတွင်24နာရီမပြတ် CCTV ကင်မရာတပ်ရန်ဆက်ယုံလုံယုံများမှာနေထိုင်သူများအစည်းမပြတ်မကွက်တိုင်ကြားရန်ဆက်ယုံလုံကြော်ရေးဖွဲ့နှင့်ပြင်ပဆက်ဆက်လုံကြော်ရေးဖွဲ့များပူးပေါင်းဆောင်ရွက်ရန်ဝန်တန်းမြိုက်ကိုရီးယားဇဝင်များဖြည့်ဆွဲ၍ဧပြီလ29ရက်နေ့မွန်လဲတနာရီချိန်မှနောက်ဆုံးထားပေးဖို့ရန်အမိန့်ညွှန်ကြားချက်တင်ပြထားကြောင်းသိရှိရပါသည်ရှင်တင်ဆက်ပေးတဲ့သတင်းကြောင်းရလေးကဒီလောက်ပါပဲရှင်။နားဆင်ပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။